ထိုင်းနိုင်ငံမှာရှိတဲ့အမျိုးသားအုပ်ချုပ်မှုဖွံ့ဖြိုးတိုးတက်ရေးတက္ကသိုလ် National Institute of Development Administration NIDA ကမြန်မာနိုင်ငံကတက္ကသိုလ်နှစ်ခုနဲ့ပညာရေးဆိုင်ရာဖွံ့ဖြိုးတိုးတက်ဖို့ချိတ်ဆက်ဆောင်ရွက်သွားမယ်လို့ NIDA တက္ကသိုလ်ဒုတိယဥက္ကဋ္ဌဖြစ်သူကပြောပါရယ်မြန်မာကျောင်းသားတွေအနေနဲ့ NIDA တက္ကသိုလ်အကြောင်းလေ့လာနိုင်တဲ့ပညာရေးဆွေးနွေးပွဲကို February 25ရက်မနက်9:00နာရီကနေညနေ5:00နာရီအထိရန်ကုန်မြို့ Novotel Hotel မှာကျင်းပပြုလုပ်ခဲ့တာဖြစ်ပြီးအဲ့ဒီဆွေးနွေးပွဲမှာ NIDA တက္ကသိုလ်ဒုတိယဥက္ကဋ္ဌကပြောကြားခဲ့တာဖြစ်ပါတယ်။ NIDA တက္ကသိုလ်အနေနဲ့ရန်ကုန်တက္ကသိုလ်နဲ့မန္တလေးတက္ကသိုလ်ကပေါင်ပေါက်ခါရီနဲ့ဆွေးနွေးညှိနှိုင်းပြီး MOU ရေးထိုးကသင်ကြားရေးဆိုင်ရာတွေဖလှယ်နိုင်ဖို့ဆောင်ရွက်သွားမှာဖြစ်တယ်လို့ဒုတိယဥက္ကဋ္ဌကပြောပါတယ်။NIDA တက္ကသိုလ်မှာအုပ်ချုပ်ရေးပိုင်းဆိုင်ရာဘာသာရပ်တွေ၊စီမံခန့်ခွဲမှုဆိုင်ရာဘာသာရပ်တွေ၊စီးပွားရေးဆိုင်ရာဘာသာရပ်တွေနဲ့စီးရင်အင်းဆိုင်ရာဘာသာရပ်တွေ၊လူစွမ်းအားအရင်းမြစ်နဲ့ဆိုင်တဲ့ဘာသာရပ်တွေ၊ခီးသွားလုပ်ငန်းဆိုင်ရာစီမံခန့်ခွဲမှုဘာသာရပ်တွေကိုတင် जा ပေးနေတာဖြစ်ပြီးတက်ရောက်လို့တဲ့မြန်မာကျောင်းသားတွေအတွက်ပညာသင်စုတွေပေးရတော့မှာဖြစ်တယ်လို့ကျောင်းသားဟောင်းဒေါက်တာနေလင်းဦးကပြောပါတယ် National Institute for Development Administration for Thailand မှာ base လုပ်တဲ့ကျောင်းရဲ့ဟိုသူတို့ရဲ့ program တွေရှိတဲ့ program တွေကိုလာပြီးတော့မြန်မာပြည်ကိုမိတ်ဆက်တာပါနောက်တစ်ချက်ကလည်းမြန်မာကျောင်းသားတွေကိုလည်းသူတို့ကဟို scholarship ခေါ်တဲ့ဟိုပေါ့ထောက်ပံ့မှုတွေပေးဖို့လည်းသူတို့ဟိုအများကြီးအားတန်နေပါတယ်ဆိုတော့အဲ့ဒါတော့ကိုလည်းသူတို့လာပြီးတော့မိတ်ဆက်ချင်းဖြစ်ပါတယ် NIDA တက္ကသိုလ်ကိုတက်ရောက်မဲ့မြန်မာကျောင်းသားတွေအတွက်ပညာသင်စုပေးအပ်ဖို့အဆင့်3ခုခွဲထားပြီးပထမအဆင့်မှာတူရှင်စရိတ်ကျောင်းစရိတ်နဲ့အသုံးစရိတ်တွေကိုတရားရာခိုင်နှုန်းပေးရသွားမှာဖြစ်ပြီးဒုတိယအဆင့်မှာကျောင်းစရိတ်ကိုရာနှုန်းပေးကအသုံးစရိတ်လျှော့ချမဲ့အစီအစဉ်နဲ့တတိယအဆင့်မှာကျောင်းစရိတ်50ရာခိုင်နှုန်းနဲ့အသုံးစရိတ်လျှော့ချတဲ့အစီအစဉ်တွေနဲ့ပညာသင်စုပေးအပ်သွားမှာဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုစန်ထရယ်ညွှန်ပြူကကြော်ညိုထုံးပေးပို့တာဖြစ်ပြီးကျွန်မအီလွန်ကတင်ဆက်တာပါ